อารมณ์แม่เหมิงลาวาเปียดินี้วิดีโอนี้มาတော့ตีซုံเบ้อกะละเบ้อเฉียนหินแชนนีลีโอเหมี่ยวไปตามมาဖြစ်ပါတယ်ลายองเมี้ยนแม้นท่าได้ตังเงินจริงอ่ะတော့ตีซုံเฉียนหินလေးแฉပြာခိုင်းထားတာဗောเนาะตีซုံเฉียนหินเนี่ยตีซုံเบ้อกะละเบ้อเฉียนหินเนี่ยอ่ะแฉရတာတိတ်ပြီးတော့အရင်ကြီးမကွာဘူးဗောเนาะအဲ့တော့ကျွန်တော်ตีซုံเบ้อกะละเบ้อเฉียนหินလေးပဲแฉပြာပြလိုက်ပါတယ်ဗျာပထမဆုံးအနေနဲ့ကျွန်တော်ဒေဝထဲမှာစီရင်နေငယ်ထဲပါမယ်ဗျာเนาะစီလေးနေငယ်လောက်ပူလာပြီဆိုရင်เนาะဒါချက်တုံယူညမာချက်တုံယူအလုံးသေးနှလုံးထောင်းထားတာကိုထည့်ပါမယ်ဗျာเนาะအနည်းမော်လေးလက်ပတ်စားစွန်းနဲ့တစုံခံနဲ့ထည့်ပါမယ်ဒါတော့ကလဘဲပြုတ်ထားတာဖြစ်ပါလေဗျာနော်ကျွန်တော်တို့ကလဘဲကိုဒီနည်းနည်းလေးဣသွားတဲ့အနေထားဒီရောက်သွားပြုတ်ထားတယ်ဖြစ်ပါလေစီတက်ပေးပါမယ်ကလဘဲပြုတ်ထားတာထည့်ပြီးတော့ခဏလောက်မှွေပေးပြီးရင်တော့ရေနွေးအနေငယ်ထည့်ပါမယ်ရေထည့်မယ်ဆိုရင်လည်းရပါတယ်ရေနွေးထည့်ပြီးရင်တော့ဘဲဥပြုတ်လေးလုံးထည့်ပါမယ်ကြဲဥပြုတ်ထည့်မယ်ဆိုရင်လည်းရပါတယ်ကြဲဥပြုတ်ဘဲဥပြုတ်တွေကိုဓာတ်နဲ့အရာလေးတွေပေးပြီးတော့မှထည့်မယ်ဆိုရင်လည်းရပါတယ်ဗျာနော်ကျွန်တော်တို့ဒီတိုင်းပဲထည့်ထားပါတယ်အသီးရွက်ကိုတော့စုံစုံလင်လင်လေးကြိုင်းနဲ့တက်ရလေးထည့်ပြီးတော့သုံးမယ်ဆိုရင်ပို့ပြီးတော့ကောင်းပါတယ်ဗျာနော်ကျွန်တော်ကတော့ဘူးသီးရယ်ခရမ်းသီးရယ်ဂေါ်ဘီရယ်ပန်းမုံလာပွင့်ရယ်မုံလာဥနီရယ်ပဲသုံးထားပါတယ်အာလူးသီးတွေပါရေအသီးရွက်လေးတွေပေါ့နော်စုံစုံလင်လေးထည့်မယ်ဆိုရင်တော့ပို့ကောင်းပါတယ်ဗျာနော်အသီးရွက်တွေထည့်ပြီးရင်တော့အရသာနေနေရတော့စားနဲ့အချိုမုံလက်ပတ်စားစွန်းနဲ့တစွန်းခန့်ထည့်ပါမယ်ငံပြားရည်ထမင်းစားစွန်းတစွန်းခန့်ထည့်ပါမယ်အရသာအချိုစားတွေကတော့ကိုအသုံးပြုတဲ့ရေပမာဏအနည်းငယ်ဝတ်ပူတည်ပြီးတော့ဒါစိတ်ကြိုက်မြည်ပြီးတော့လူတို့ပူချော်လေးထည့်လိုက်ပါတင်ငယ်ချင်းတို့ရေအရသာထည့်ပေးပြီးရင်တော့အချင်းရတာအတွက်ကျွန်တော်ကမကြီးသည်အမှဲလည်းမဟုတ်ဘူးအစိမ်းလည်းမဟုတ်ဘူးကြက်စုတောင်းကိုရနွေးနဲ့ပြုတ်ပြီးတော့ပေါ့နော်ဒါအချင်းအရေးလေးကိုစကားလေးနဲ့စစ်ပြီးတော့မကြီးသည်အတောင်ခြေပြီးတော့မှစကားနဲ့စစ်ပြီးတော့အရေးလေးကြီးယူมาဖြစ်ပါတယ်ဗျာနော်အချင်းရေကိုတော့ဒါမကြီးသည်မှဲ့ကိုရေးစိမ်ပြီးတော့လည်းထည့်လို့ရပါတယ်စိတ်ကြိုက်လို့လို့ရပါတယ်အချင်းရေထည့်ပြီးတော့အရသာတွေโอเคသွားပြီဆိုရင်တော့ရေးလေးပွက်ပြီးတော့အသီးရွက်လေးတွေကြက်သွားအောင်ခဏစောင့်မယ်အသီးရွက်လေးတွေကြက်သွားပြီဆိုရင်တော့နောက်ဆုံးမှာကျွန်တော်ပြင်းတော်သိန်းရွက်ရဲ့ဒန်းဒလွန်သီးရဲ့မြမာနန်လေးရဲ့ထည့်ပါမယ်အဲ့ဒါလေးထည့်ပေးပြီးရင်တော့ဒါရေးလေးကလည်းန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 ေလို့ပေါ့နော်ကျွန်တော်ရင်ွေးလေးအနည်းငယ်ထည့်ထည့်ပါမယ်ဒါအချင်းရေအနည်းများတော့စိတ်ကြိုက်ပေါ့နော်အကိုစိတ်ကြိုက်ချက်လို့ရပါတယ်ဗျာနော်အကျွန်တော်ရေးလေးထည့်ပေးပြီးရင်တော့ရေးလေးပွက်ပွက်ဆူလာပြီးတော့ဒန်းဒလွန်သီးလေးတွေအသီးရွက်လေးတွေအားလုံးကြက်သွားအောင်ခဏလောက်ထားပေးလိုက်မယ်ဆိုရင်တော့ဒါအရသာရှိတဲ့တီးစုံဘဲဥကလဘဲအချင်းဟင်းလေးကိုရရှိရွယ်ဖြစ်ပါတယ်ဗျာကျွန်တော်မျှဝေပေးလိုက်တဲ့ဒီတီးစုံဘဲဥကလဘဲအချင်းချန်ဒီဗီဒီယိုလေးရပါတော့အချက်ပြုတ်ဝါသနာပါတယ်ကျွန်တော်ရတင်ငယ်ချင်းတွေအတွက်အကျိုးတစုံတရာရှိစေမယ်လို့မျှော်လင့်ပါတယ်ဗျာနော်အဗီဒီယိုလေးလိုအပ်သူလူများစီရအောင် like and share လေးနဲ့ပြန်လည်မျှဝေပေးသားဖို့လည်းတောင်းဆိုပါတယ်တင်ငယ်ချင်းတို့အဲချက်တဲ့နီးလေးရတော့ပြီးသွားပြီပေါ့နော်ကျွန်တော်စားကြမှာဖြစ်ပါတယ်ကျွန်တော်တီးစုံချင်းနဲ့ငပိကြော်လေးနဲ့စားမှာဖြစ်ပါတယ်နောက်မေးထားတော့တီးဆုံရှင်ရင်ချန်ဒီမေးထားပါเนาะတီးဆုံရှင်ရင်ချက်မယ်ဆိုလို့ရှင်တော့ကျွန်တော်ကလဘဲမထည့်နဲ့ပေါ့เนาะကလဘဲရဲ့ကျက်ဥရဲ့ဒီဘဲဥတွေရဲ့မထည့်ပဲနဲ့ပေါ့เนาะအမကြီးသီးမဲ့မကြီးသီးမဲ့အရေးလေးနဲ့အသီးရွက်ဆုံဆုံလေးလေးနဲ့အခုပုံစံလေးတိုင်းချက်ရတာဖြစ်ပါတယ်ဗျာเนาะကျွန်တော်အခုချက်ပြတာကတော့တီးဆုံကလဘဲချင်ရင်ဖြစ်ပါတယ်ပဲကွာဟင်းပေါ့เนาะကျောက်ပြုံးနဲ့ဘဲဥပြုံးဆိုရင်ကျွန်တော်ဘဲဥပြုံးကိုပိုကြိုက်လို့ဘဲဥထည့်ချက်တာပါเนาะ။ဘာလို့ဒန်းတလွန်ဒီပါ?ကျွန်တော်ဘဲဥကိုချက်တော့ပြုတ်ပြီးသားကိုရိုင်းထည့်လိုက်တာပေါ့နော်ဘဲဥကိုဓာရလေးတွေပေးပြီးမှထည့်မယ်ဆိုရင်တော့အထည့်ကိုပို့ပြီးတော့ရတာဝင်တာပေါ့နော်ပြန်ရလာရှိပြီးတော့စားလို့ကောင်းပါလေဒါစီးဆုံးကလဘဲရှင်ရင်ပေါ့နော်ပဲကလာရှင်ရင်လို့လည်းခေါ်ပါတယ်အဆက်ပြုတ်ကိုဝါသနာပါရဲ့သူတွေအဆက်ပြုတ်ကိုလေ့လာနေတဲ့သူတွေအတွက်ပေါ့နော်ဒါကျွန်တော်တို့တကယ်ချင်းတွေအတွက်ကျိုးလို့ဆုံးတရားရှိစေမယ်လို့မျှော်လင့်ပါတယ်အခုကျွန်တော်ချက်ပြနေတဲ့ဒီတိုင်းလိုက်ပြီးတော့ချက်စားကြည့်ကြပါဒါချက်နေချက်တဲ့နေကြီးကတော့အများကြီးရှိတယ်ပေါ့နော်ဒါကျွန်တော်တို့အိမ်မှာချက်တဲ့နေကြီးကိုကျွန်တော်ပြောင်းပေးတာဖြစ်ပါတယ်ဗျာနော်ဗီဒီယိုလေးကိုစာနေဆုံးဒီကြည့်ရှုပေးကြသူပြောင်းချက်စီကြအောင်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်တင်မယ်ဟင်းချက်နေဗီဒီယိုလေးမှာအားလုံးနဲ့ပြန်ဆုံတွေ့ကြမယ်ဗျာနော်တဒါ